မှာတော့ပေါ့နော်ကြောင့်အပိချင်းတဲ့အရာလေးကကိုနဲ့ဆက်ဆိုင်တော့သူဆိုတဲ့ခေါင်းစဉ်လေးပြီးထားတာဖြစ်တယ်ပေါ့နော်အဲအဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မှနှုတ်ကပတ်တော်မှာအဲသခင်ယေရှုခရစ်တော်နဲ့ဂျန်တတယောက်နဲ့တွေ့တယ်ပြီးတဲ့အခါမှာသူတို့အပြန်လန်စကားပြောပြီးတော့မှသခင်ယေရှုခရစ်တော်ကဘုံဥပမာလေးတစ်ခုပေးပြီးတော့မှဆုံးမတုံသင်တဲ့အရာလေးကကျွန်တော်အားလုံးအတွက်ကြီးစွာသောကောင်းချီးမင်္ဂလာသင်ငန်းစာလေးရရှိစေတယ်ခွန်အားဖြစ်စေတယ်ရှင်လုကာခရစ်တော်အခန်းကြီး30အငယ်25ကနေပြီးတော့မှပေါ့နော်ဒီအဖြစ်ပြက်အားလုံးကတော့ဟော38တိရှိတယ်ပေါ့နော်ဒီတဲ့ကနေပြီးတော့မှကျွန်တော်ဖတ်ရင်းနဲ့ဝင်ငှအားပေးသွားခြင်းပါလေလို့တယံရောအခါကျမ်းသက်တယောက်ဒီထား၍အရှင်ဖျားသာဝရအသက်ကိုအမွေအခမ်းအံ့သောငါကျွန်ုပ်သည်အဘယ်မှုကိုပြုရပါမည်နည်းဟုကိုရောကိုစုံစမ်းခြင်းငါနှောက်ရခြင်းငါမေးလျှောက်တော့ယနေ့ခိုင်မဲ့နှုတ်ကပတ်တော်အလုံးစုံအဖျင်ရောက်စီတိုင်းကိုအဖဖျားရှင်အထူးပဲကောင်းချီးပေးပါစေ။ဒီမှာကျမ်းထက်တယောက်ကသခင်ယေရှုခရစ်တော်ရှိကိုလာတာဖြစ်တယ်ပေါ့နော်။သာဝရအသက်ရဖို့မလိုရမလဲ။သူကကျမ်းထက်ပေါ့နော်ကျမ်းစာတောင်းပန်သိတယ်။နှုတ်ကပတ်တော်တွေကိုအလွတ်ရွတ်ဆိုနိုင်တယ်။ဘယ်နေရာမှာဘာရှိလဲဆိုတိုက်တန်းသိတယ်ပညာတရားကိုစောင့်ထင်းစောင့်ရှောက်ပြီးတော့မှနေကြတဲ့သူတွေဟုတ်တယ်အဲ့တော့သခင်ရှုရှုကိုလာတာလဲချမ်းသာမှာဘယ်လိုဖော်ပြလဲဆိုတဲ့အခါမှာတော့ကိုရောကိုစုံစမ်းနောက်ဆက်ချင်းကသာမေးလျှောက်တယ်သူရဲ့ခံယူချက်ကသူကအကုန်သိတယ်အကုန်တတ်တယ်အကုန်ရပြီလားအဲ့တော့သူကဘာလို့ဆိုပညာလာစမ်းတာပေါ့နော်သခင်ရှုကိုပညာလာစမ်းတာစုံစမ်းနောက်ဆက်ချင်းကလာတယ်ပေါ့နော်ဒီနေ့နှုတ်ကပတ်တော်သိတဲ့သူကဟိုသူတပတ်ကိုစုံစမ်းဖို့နောက်ဆက်ဖို့မဟုတ်ပဲနဲ့နှုတ်ကပတ်တော်အဖြစ်သူတပားအတွက်ကောင်းကြီးဖြစ်စေဖို့ပဲဟုတ်ပါလေ။နှုတ်ကပတ်တော်မှာကိုယ့်ရဲ့တတ္တာတည်ဆောက်မှုဖြစ်စေဖို့သူတပားအတွက်တည်ဆောက်မှုဖြစ်စေဖို့ဖြစ်ပါလေ။တခါလေကျန်းစာတအားတိလာတဲ့အခါမှာသူတပားကိုပြန်ပြီးတော့မှစုံစမ်းတတ်တဲ့အရာမင်းဘလောက်တိတယ်လဲဆိုတဲ့အရာကတော့ဒါအတိတရားနဲ့တွားတာ။ဒါကတော့ဘာသာတရားတသက်တာဖြစ်တယ်ပေါ့နော်။ဒီလိုပြုတဲ့အမှုတွေကငါကျန်းစာတိတယ်ငါကျန်းစာတတ်တယ်မင်းဘလောက်တိလဲဘလောက်တတ်လဲဆိုတော့သူများကိုပြန်ပြီးတော့မှစုံစမ်းလာတာပေါ့နော်။ဒါမျိုးလုပ်လာတဲ့အရာတွေဒါကဘုရားအလိုတော်နဲ့မညီပါဘူးဘုရားရဲ့အလိုတော်ကနှုတ်ကပတ်တော်ကိုတိဖို့တက်ဖို့တဲ့နှုတ်ကပတ်တော်ကိုလေ့ကျင့်တော်သူတွေဖြစ်ဖို့ဘုရားသခင်အလိုရှိတာဖြစ်ပါတယ်ဘုရားနာမှာပုံကြည့်ပါစေသူတစ်ပါးအတွက်ကောင်းကြီးဖြစ်စေဖို့ဖြစ်တယ်သူတစ်ပါးကိုစုံစမ်းဖို့ငါဘလောက်တိလဲမင်းဘလောက်တိလဲဆိုတဲ့အရာမျိုးဟာဘုရားအလိုတော်မဟုတ်ဘူးဆိုတာနားလည်ရတယ်ဒါကတော့ကျန်တက်တဲ့ character ပေါ့နော်သူကအရန်တိအရန်လေးလာတာအရန်တက်တဲ့အခါမှာကြတော့သခင်ယေရှုတော်ချမ်းသာမပေးဘူးပေါ့နော်စုံစမ်းခြင်းကမေးလျှောက်တယ်ခင်ယေရှုခရစ်တော်ကိုစုံစမ်းမှုမေးလျှောက်တယ်ကိုရောကပညာတိချမ်းသာ၌အဘယ်သို့လာသနည်းသင်သည်အဘယ်သို့ဖတ်သနည်းဟုမေးတော်မူလျင်ခရစ်တော်ကောင်းကောင်းသိတယ်သူချမ်းတက်စုံစမ်းမှုလာတယ်အဲ့တော့သူတက်တဲ့အတက်နဲ့ပဲသူ့ကိုပြန်ပြီးသခင်ယေရှုခရစ်တော်ကသင်ပေးတာဖြစ်တယ်မင်းတို့ချမ်းသာဖတ်တဲ့သူတွေဖြစ်တယ်ဟုတ်ပေါ့နော်မင်းတို့ချမ်းသာကိုသိတယ်အဲ့တော့ချမ်းသာမှာပညာတိချမ်းသာမှာဘာတွေရေးထားသလဲမေဘာဒီဖတ်ဖူးတယ်လေမိကုံးကိုမိကုံးနဲ့ပြန်ဖြည်တာပေါ့နော်မိကုံးကိုမိကုံးလေးနဲ့ပဲသခင်ရှုခရစ်တော်ကပြန်ပြီးတော့မှတိဆောက်ပြီးသွားတာကိုတွေ့ရတယ်ထိုသူကလည်းသခင်ဖျားကိုစိတ်နှလုံးအကျွမ်းမဲ့သာဝရဖျားကိုစိတ်နှလုံးအကျွမ်းမဲ့အစွမ်းတတ္တိရှိသည်မြတ်ဉာဏ်ရှိသည်မြတ်နဲ့ချစ်လို့ကိုနှစ်ဆက်ဆိုင်သောသူကိုကိုနှစ်မြတ်ချစ်လို့ဟုပြန်လျှောက်လေ၏ချက်ချင်းသိတယ်နော်အကျမ်းစာမှာဘာဖတ်ရမလဲဟုတ်ပေါ့နော်အာသာဝရအသက်ကိုအမွေခံမို့ဘာလို့ရမလဲကျင့်ရမယ့်အကျင့်တရား तू မသိတာမဟုတ်ဘူးကောင်းကောင်းသိတယ်သခင်ယေရှုခရစ်တော်ရှိကိုစုံစမ်းဖို့လာတော့မိန်းကွန်းလေးတွေနဲ့ပဲပြန်လာတဲ့အခါငယ်မင်းဘာဖတ်ဖူးတယ်လဲ तू ကောင်းကောင်းသိတယ်ပေါ့နော်သာဝရဖျားကိုစိတ်နှလုံးအကျွမ်းမဲ့နဲ့ချစ်ရမယ်ကိုဉာဏ်ရှိသမျှနဲ့ချစ်ရမယ်နံပါတ်1ပေါ့နော်ကိုနဲ့ဆက်ဆိုင်တဲ့သူကိုကိုနဲ့အမျှချစ်ရမယ်ဒါတွေပြောထားပါတယ် तू သိတယ်အဲ့မှာပေါ့နော်သခင်ယေရှုကလည်းမင်းရဲ့စကားမှန်တယ်တဲ့အဲ့ဒီအတိုင်းပဲမင်းလုပ်တဲ့ပေါ့နော်ဒီတိုင်းမင်းမင်းလို့ထိုသူကလည်းပြန်ပြီးအငွေ29မှာပေါ့နော်ဒီမှာအောစရာကောင်းတာထိုသူကလည်းအဘယ်သူဒီအကျွန်ုပ်နဲ့ဆက်ဆိုင်တော်သူဖြစ်ပါသည်နည်းဟုမိမိအပြစ်မရှိဟန်ပြုလို၍ပြုလို့သောစိတ်နဲ့ယေရှုကိုရှောက်ပြန်တယ်သူကတခင်ရှုရှုကိုလာတာလုံးဝဟိုယူသားတဲ့နှလုံးသားမရှိဘူးကျန်းစာတာအရန်တိတာယူသားတဲ့နှလုံးသားမရှိဘုရားရှင်ရှင်းမှာမင်္ဂလာမရှိဘူးဟန်ဆောင်မှုရှိတယ်ဖုံးကွယ်မှုရှိတယ်မတိတလို့မတတ်လို့ဟန်ဆောင်မှုရှိတယ်ပြီးတဲ့အခါမှာဟိုမင်းဘလောက်တိတယ်လဲဆိုပြီးတော့မှပြန်ပြီးတော့မှပေါ့ဒါမျိုးလှုပ်ချင်တတ်တဲ့သဘောတွေရောခိကာလမှာလည်းအများကြီးရှိပါလေနှုတ်ကပတ်တော်အဖြစ်ဘုံတော်ထင်ရှားဖို့နှုတ်ကပတ်တော်အဖြစ်သူတစ်ပါးကိုတိဆောက်ပေးဖို့မဟုတ်ပဲနဲ့
ငါဘလောက်သိထားတယ်ဆိုတဲ့အရာဖော်ပြချင်တာကတမျိုးမင်းတို့ကသိမသိသေးဘူးဘာဘူးဆိုတဲ့နှိတ်ကိုချင်တာကတမျိုးနဲ့ဒီနေ့ကာလမှာလေဒါမျိုးလေးရင်ဆိုင်တွေ့ကြုံရတတ်ပါတယ်အဲ့မှာဘောနော်သူကဟန်ဆောင်နဲ့စိတ်နယ်ပဲလာပြီးတော့မှခရစ်တော်ကိုကိုနေ့ဆက်ဆိုင်နေသူကဘယ်သူဖြစ်သနည်းမိမိအပြစ်မရှိဟန်ဆောင်တယ်ဘောနော်သူအပြစ်ကဘာလဲသူကောင်းကောင်းသိတယ်သူနေ့ဆက်ဆိုင်နေသူကသူမချ
Tapi perbaya ni ni, kita kata, mereka bapa buat le so, jangan sahaja tu cecah biar le. Tapi mereka tu ya perhati nak. Kau ni sahaja ni tu apa dulu le, perbaya bau, mereka kini syukur dah sih bu. Labi nama, mesyap de. Di sini jono api sih nak, era jono ruko. Kau ni sahaja ni tu ha, apa dulu le sura jono ru, tiba dah lah, hai kono. Tak kali tiye ni, mini dah lah, kono. คนเนี่ยสั่งสายโน้ตดูก็คนเนี่ยมีอาชีพบ้าสุดเลยยาเลดินี่จีโน่นึกว่าดูกันเนี่ยอาบีเจน่าพิเศษเลยเออจีโน่เนี่ยสั่งสายเนี่ยดูก็บดูเลยก็มีด่าสุดละอภิลาอเมลาตาตมีลานิโกมานมาละตั้งเงี้ยเจนละเขียนเนี่ยดูละบดูเลยกูจีสุพิบุเรดูละเฮ้ยบ่เนาะบดูเลยกูเนี่ยสั่งสายโน้ตดูฮะบดูเลย คนนี้สั่งสายโน้ตดูก็เชื่อไหมสุราเจ้าสามัยท่าละจันโอรุตีเลยคนนี้สั่งสายโน้ตดูก็คนนี้อเมียเชื่อไหมสุราเลยจันโอรุยศุเลยเนาะเชื่อสุราเราอยู่ยมบุคคนนี้อเมียเชื่อไหมลูกเบลเลยค่ะกูกูกูเชื่อตัวดูตัวกูเชื่อไหมลูกจันสายกับพี่โอรับเชื่อไหมมีกูกูจันโอรุเชื่อสมัยบ่เนาะจันโอรุเป็นเสมุบีเลวสมุบีอธิคายมักขามุบีกูกูกูจันโอรุอาชิจ่า กูกูกูยังกิวสัจจะแล้วกูเนี่ยสั่งสายโน้ตสุรากูจันโอรุตีดีดามากะไอ้ที่ตุกูกูเนี่ยอเมียเชียเมมีมีกูกูเชื่อตัวลุงตุกูเชื่อพ่อตะเคียนพิยากะไม่มาเลยสุรากูน่าเลยอะไรบ่เนาะไอ้ที่ข้ามาตะเคียนยิ่งชุกเรดอพิยากะตุไม่เลยสุรากูเนี่ยสั่งสายโน้ตตุกูบดูเลยไอ้ที่ข้ามาตะเคียนยิ่งชุกเรดอกะตุกูบอกอุบมาเลยเนี่ยบ่เนาะยันพิยอพิยาเลยบ่เนาะเงยต้องเสมา เยสุก็ลูดิอาดูเยรูซาเล็มมีมาเยริคอมมีดูตัวใหญ่และตัวใหญ่ด้วยแต่เมียเนี่ยตัวจงเลยทูดเมียรู้ดีทูดุยอวุโกช่วยนาจินสวายเนี่ยพิมาเตลุมาตาชิโตอคาเจ้าทายุยตัวใจนี่มาลูดิอาเยสุคริสต์เอาไปเปล่าเลยเยรูซาเล็มมีกันเนี่ยเยริคอมมีดูตัวเลยแต่เมียเนี่ยตัวจงเลยแต่เมียเนี่ยตัวจงเลย ไอ้เดียร์กันเลยบาลูเลยสุดไอ้ยูดูมาชีเดอวสานีก็ชอบยูดูมานาจินสวาใหญ่เนี่ยบีบลาวที่พิจารณาขยันเลยสุดเตลุมาจ้าตัวนั้นใหญ่เนี่ยนาจิมูดีอภินเนี่ยอวสานเลยมาชีดอกพี่เอามาสุดสบยัดตัดตัวบีบวกกับพี่สีดัวบีเตมินนักข่าวนักกูอยากตัวบีไอ้ลูกชิ้นเนี่ยยังสั่งยา ไอ้มาเจ้าชีเดียข้ามาพิจารณาเดียข้ามาทุลันดูเรื่องเงี้ยตัวเสด็จมาเยบรอฮีเดียวดีอำมาตย์ทำไมตัวอยู่ทุลูนากุมีเลียนเพื่อช่วยตัวเลยเยบรอฮีเนาะตุกับบาเบมาทาร์เลยสุกับพยานในสั้นเหตุลูกเบมาทาร์ละมาติบ่เนาะติพยานกันทาวราพยานก็เส้นลงเชื่อมเชียร์ไหมยันซ้อนเชียร์ไหมตุพยานเล่าเนี่ยยามยานนี่เนี่ยดีลูกก็ตุ้ยเนี่ยตุกับกุญิมาสโลชินตุเชียร์ในดีเพเบียม ตัวกูยิ้มมาสุรุษีตัวตัวยามไม่เคยแล้วมานับจำปีเราเย็บร้อยสุรุษวันเราในกลางวันว่าทำมาบ่ได้ชาเช่เฮ้ยบ่เนาะตอนนั้นเช่นเช่นเป็นสินทามะโฮมากระโรวลิสเลนยังเนี่ยปีตัวยังยังดีเนี่ยตีลุ่มมาจากสุรุษตัวกูมาอยากเตะพี่ยามไม่สุยปีจันโอเมตุขันซายามไม่อยากดีตัวเช่นไรเดี๋ยวเทมาเย่ไอ้ข้ามาตัวกับบาลูเลสุรุษดีเล็บอยู่ในเรื่องตัวกูมักกูยิ้ม เฮ้ยพี่ดมาชาวทวารเลยไม่ชาวบีทวารเลยตุกิสาตุอัลลุดาราดิชาลุบบุนอ่ะเดี๋ยวมาส่งอมุโรสามบ่พยาอัลลุดเดือดดมาอมุโรสามเงยต้องเสนอทุนนี้ดูเลวิเดียวดีทุยาดูยาวโตกาลายุจิเลียนเนียนเฮ้ยร้อยชาวยุตัวเลยดูที่อาเดียวเจ้าตาดีบิดาเจ้าใหญ่ดีบ่เลวิลุเลวิสุดาเลบาเล อิดริลาลูดีสันนิวเดมามาพยายามมุรกุทั้งยุโรปที่จะยุ่งเฉยเฉยขยันดูดูพิเศษ
သူလည်းဖရာအတွက်ပဲဖြစ်နေတယ်ဘောနော်ဖရာလူဟာကိုယ်နဲ့ဆက်ဆိုင်တဲ့သူဘာတူလဲဆိုတာမသိဘူးဖြစ်နေတယ်ဖရာလူဟာကိုယ်နဲ့ဆက်ဆိုင်သောသူကိုလိလိရှုထားတယ်ဖရာလူဟာကိုယ်နဲ့ဆက်ဆိုင်တဲ့သူမှန်းတော့သိရလားဘောနော်ဖရာတော့ကောင်းကောင်းသိတယ်နှုတ်ကပတ်တော်ကကောင်းကောင်းသိတယ်တရားဒေသနာလည်းကောင်းကောင်းဝင်ငှနိုင်တယ်ဘေးစီစင်မှာဘလို့ချင်းပါရမလဲဆိုတော့ဘာသာရေးဘွက်နဲ့ပတ်သက်ရင်ကျွမ်းကျင်တိတက်နားလေတယ်ဒါပေမဲ့ပြဿနာကကိုနဲ့ဆက်ဆိုင်သောသူဆိုတာမသိတာလားမသိချင်းဟန်ဆောင်တာလားသိရင်လုံနေရအောင်မယ်ဟုတ်ပြီပေါ့နော်ဟိုထမ်းတက်လက်မှတ်ရတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ထမ်းတက်တာကျွမ်းကျင်တော့ထမ်းမယ်ပေါ့ခဏခဏတက်ရမှာပေါ့နော်ကိုနဲ့ဆက်ဆိုင်သောသူဆိုတာသိတယ်ဆိုလို့ရှိရင်အဲ့ဒီကိစ္စမှာမလွယ်ဘူးကိုယ်တည်းကပါမယ်ကိုနစ်နာမယ်ကိုအချိန်တွေပေးရမယ်ကိုစွန့်ပစ်ခြင်းတွေထိခတ်ခြင်းတွေနစ်နာခြင်းတွေရှုလိုက်မယ်အဲ့ရမခံစားခြင်းဘူးရှင်းရှင်းတန်တန်လေးအေးအေးဆေးဆေးပဲကိုလန်းကိုလျှောက်တာကောင်းပါလေဆိုတဲ့သူတွေလည်းရှစ်တက်တယ်ကိုလန်းကိုလျှောက်မယ်အေးအေးဆေးဆေးပဲသွားပြီးတော့မှဘာမှပတ်သက်မနေဘူးတခါရှုပ်ပါတယ်ကွာဟုတ်ပြီနော်သူလန်းသူလျှောက်ငါလန်းငါလျှောက်ဒါပေမဲ့တခင်ဖျားကဒီမှာသင်ပေးနေတာဖြစ်တယ်ကိုယ်လန်းကိုရှောက်နေတဲ့အချိန်မှာကိုနဲ့ဆက်ဆိုင်သောသူရဲ့ကိစ္စဝိစ္စအဲ့ဘောနော်ကိုနဲ့ဆက်ဆိုင်သောသူအပေါ်မှာမေတ္တာထားရမယ့်အရာကိုနဲ့ဆက်ဆိုင်သောသူအပေါ်မှာလှုပ်ဆောင်ပေးရမယ့်အရာတွေကိုတခင်ဖျားကဒီမှာလေးလေးနက်နက်ပုံဥပမာလေးပြပြီးတော့မှထိုသူကိုသွန်သင်သည်သာမကကျွန်တော်တို့အတွက်လည်းအဲ့ဒီနှုတ်ကပတ်တော်ထားထားပေးတယ်လွှဲရှောင်ပြီးထွက်သွားတယ်အဲ့မှာပထမသင်္ကန်းစာကျွန်တော်တို့အားလုံးရဲ့အသက်တာမှာပေါ့နော်ကိုယ်နဲ့ဆက်ဆိုင်သောသူကိုတိဖို့တခင်ဖျားအလိုတော်ရှိတယ်။အဲ့ဒီသူတွေကိုမျက်နှာလွှဲရှောင်ဖို့ဖျားအလိုတော်မရှိဘူး။အဲ့ဒီသူတွေနဲ့ပတ်သက်လို့ရှိရင်ကိုယ့်အချိန်ကိုလည်းဖဲ့ပေးနိုင်ရမယ်။ကိုယ့်အိတ်ထဲကလည်းဖဲ့ပေးနိုင်ရမယ်။ကိုယ်မှာထိခတ်ခြင်းဆုံးပေခြင်းတွေခံရရင်လည်းပေးစွမ်းတဲ့ပေးဆက်တဲ့အသက်တာဒီမှာတော့သူတို့ကတော့ဖျားနဲ့ပတ်သက်ရင်တော့ပေးဆက်တဲ့အသက်တာရှိတယ်။နှုတ်ကပတ်တော်လေ့ကျင့်မှုပြင်ဆင်မှုမနောဘိမှန်တော့ပွားတယ်ဖရာကိုကိုယ်လည်းဖရာဝတ်နဲ့ဆိုင်တဲ့အရာတွေလုပ်တယ်သို့တော်လည်းကိုယ်နဲ့ဆက်ဆိုင်တော့သူနဲ့ပတ်သက်ပြီးတော့မှပိစရမယ့်ကိစ္စမှာတော့အာနယ်မှုရှိနေတယ်ဆိုတာကိုတွေ့ရတယ်အငယ်32 sorry အငယ်33လေဝိလူလွတ်ရှောင်ပြီးတဲ့အခါမှာရှမာရိလူတယောက်တည်းခရီးသွားရတယ်ထိုလူနာရှိရသူရောက်၍မြင်သောအခါရှမာရိလူရှမာရိလူဆိုတာကဟိုပြစ်ပယ်ခြင်းခံရတဲ့သူဖြစ်တယ်။တခင်ယေရှုခရစ်တော်ကိုတော့ကသူများတွေကမင်းကရှမာရိပဲပေါ့နော်မျိုးမစစ်တဲ့လူလို့ပြောတာပေါ့နော်။ပြောမယ်ဆိုဣတရီလလူနဲ့တခြားတပါးအမျိုးသားနဲ့အိမ်အောင်ချပြီးမှမွေးလာတဲ့သူကိုရှမာရိလူလို့အဲ့ဒီအချိန်ကပြောရင်ဆဲတာထက်နာတာပေါ့နော်။ပြောမယ်ဆိုရှမာရတန်ဆိုတာတကယ့်ကိုပြစ်ပယ်ခြင်းခံရတာရှမာရိအမျိုးသမီးရေခတ်တဲ့အချိန်တော်မှတကယ့်နေပူကျတဲ့ဘသူမှမပွားတဲ့အချိန်မှသူကပွားရတာဖြစ်တယ်ပြစ်ပယ်ခြင်းခံထားရသောသူဒါပေမဲ့အဲ့ဒီအချိန်ကိုသခင်ယေရှုကရွေးပြီးသွားတာရွေးပြီးသွားတာယေရှုခရစ်တော်ကသူနဲ့ဆက်ဆိုင်တဲ့သူကိုသူကောင်းကောင်းသိတယ်သူကျေးဇူးပြုပေးတယ်ကယ်တင်ပေးတယ်မဆာပေးတယ်သူအားဖြင့်ရှမာရိမြို့ရွာမှာရှိတဲ့သူအားလုံးတော်ပြောင်းလဲဆက်ကပ်ဖို့အခွင့်အတွက်ရှမာရိအမျိုးသမီးကိုပြောင်းလဲဆက်ကပ်အနှံ့စေဒီမှာရှမာရိလူပြောမယ်ဆိုလူအထင်မကြီးတဲ့သူသခင်ရှုခရစ်တော်ကပုံဥပမာပေးတဲ့အခါမှာတော့မှရှမာရိလူကိုချီးမြှောက်ပြီးတော့မှကောင်းကြီးဖြစ်စေတယ်။သူတစ်ပါးပြစ်ပယ်ခြင်းခံရတဲ့သူကိုပုံဥပမာထဲမှာတော့မှချီးမြှောက်ပြီးတော့မှပြောဆိုသွားတာကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်တို့အားလုံးရဲ့အသက်တာမှာလည်းတစ်ခါတည်းသူတစ်ပါးပြစ်ပယ်ထားလဲဆိုကျွန်တော်လည်းပြစ်ပယ်ထားဖို့မဟုတ်ဘူး။သူတစ်ပါးမုန်းတီးပြီးတော့မှယွန်ရှာရင်ကိုကလည်းလိုက်ရောပြီးတော့မှယုံတီးမုန်းတီးယွန်ရှာဖို့မဟုတ်ဘူး။သူရဲ့အာဏာချက်တွေသူရဲ့အပြစ်တွေသူရဲ့မကောင်းတဲ့ character တွေအတွက်အကောင်းဆုံးပြုပြင်ပေးနိုင်ဖို့သင်နဲ့ကျွန်တော်ကိုဖျားရှင်ခွဲခံထားတာမေတ္တာနဲ့ပြန်လည်ဆွဲခေါ်တတ်ဖို့ဖျားရှင်ခွဲခံထားတာဟုတ်ပါတယ်ရှမာရိလူကဒီမှာအဲ့ဒီလူနာရှိရကိုရောက်တဲ့အခါဂယုဏစိတ်ရှိသည်နဲ့သူရဲ့စိတ်နှလုံးသားထဲမှာဂယုဏစိတ်ရှိတယ်အဲ့ဒီလဲပြိုနေတဲ့သူနာကျင်နေတဲ့သူကိုတွေ့တဲ့အခါမှာသူထဲကဂယုဏစိတ်ကတခါတည်းထွက်လာတယ်။ဒီနေ့ကျောင်းနှလုံးသားထဲမှာဘာရှိသလဲပေါ့နော်။ဘာရင်းနဲ့အလုပ်များသလဲ။ယေဘုရဟိတ်နှလုံးသားထဲမှာဘာရှိသလဲ။
Lewi nalom nara ma bahsi dale. Bahsi dale surat ada gayuna masih daro tiga le. Macam le sur di luna go tu dekat tu dekat ni gayuna tua malau. Nyata tua malau. Jesus tu je nasi tua malau. Macam tua malau le tema masih lupis. Apa yang aku yang nak kau sambut sen tabaye. Nama kita le Ibrahi kau baye. Lewi lu kau baye. Tapi macam apa yang ma wesen mudi. พยาลูกแก่ตัวหันสามหุ่นดีชินีบีแม่อัตวินเนี่ยมาพยาธิเข็นทางงานอะไรกายุนามาชิบุพยาธิเข็นทางงานอะไรเมตตามาชิบุพยาธิเข็นทางงานอะไรจิสุพิจเนสิกตัวมาชิบุดีข้ามาตรุกัดด้วยบีแม่ชาวพัดว่าเลยชมารีลูลูรีเอปิเปจิ้งขยันเลยตุพิบีแม่เลยตุเทมารอกายุนาชีเลยดีข้ามานาจเนตุกูด้วยเลยข้ามา ตู้เทมาชินีเนี่ยกายุนาก็เช่นทว่าลาลาพิเศษอันนี้ยามาเลตุยตุบารีลูกสาวเป็นเลยกายุนาเสียชีวิตเนี่ยเช่นกายุยตุยอนามยาโกสีเนสพิยเทเลอวันเนสีบิเลยที่ชมารีดูกาตู้เทมาชินีเนี่ยอารมณ์ทว่าลาลากายุนาดามะกะตู้มาชินีเสียตู้มาชินีเสพีตู้เลตุด้วยสังทาราพิเศษตู้มีดาสุด้วยสังทาราพิเศษ ตัวไม่สวยตั้งยังเช่นนี้ตัวสังทาราพิเศษตีชาเป็นเส้นทาราสีรูสบีอีรูกาจำมาอีตัวอเมริกามาบ่เนาะเมดิซินสังทาราพิเศษอาการส่งต่ออาหารพิเศษแต่ไม่แม้ตัวเด็กก็กายุนาเป็นทว่าลาลาไม่เข้าบุกายุนาเนี่ยตัวเดมาตั้งทาราสีเดียวสบีอีเดียวลูนาโกสีเป็นแม่อวดเดียวตัวเดมาปาลาเรนี่อากงทว่าลากายุนาเนี่ยตัวทว่าลูนาโกสีแทบไม่ได้ จะยี่เทปไปบิดกันละมันต้องเตะเตะช้าๆเอาเนี่ยสีบีดออกมาเชื่อตัวหน้าผิวเลือกไปไล่เลยเลือกไปไล่เลยเปลี่ยนเส้นไปไล่เลยไม่มีตัวอีสันบอกมาเตียงวิเสียทุกตัวสังวาเลยตัวสีนี้เนี่ยตัวอีสันบอกมาลูนาโกเต้บีดออกมาขอบ้าไปทีนี้จะเอาเทมาเกยุนาเนี่ยตัวอะไรมีตาเรื่อยชิบ แต่ขณะนี้เจ้ากาลีเนี่ยตัวอะไรเข้ามาเจ้าก้าสุรเจ้าลูกอัลลาปปาตินี่เด็กๆข้างกันยันยาลีเป็นเซนทามะโน่แต่เชียงลูกทามะมุ่ยเชียงลูกทามะกูสีเด็กเก่าแต่เมื่อเลิกมาตัวอะไรเข้ามาเจ้าข้าอยากได้ตุเตียบตุยปีเจนี่ได้ตุเตียบยี่ปีนี่ได้ตุเตียบกูเจ้าลูกก้าวมากาจงเต็มบีดออกมาปุ๊บสองปีไหนบ้ามาละโน่ปุ๊บสองปีไหนบ้ามาละ ตัวเอเยจีเนี่ยบีตัวนาจีเนี่ยบีตัวอัตตาตัวเอเยจีเนี่ยบีตัวดีปีศาจเนี่ยบีแล้วว่าตัวกูก็กำบอดเลยไม่สนอ่ะตีจาระก็รักการสิลงเนี่ยปีตัวมาเจ้ามาละอะไรมิตรอะไรกิวนาโจทย์มาชิมาละอาสงสุยาตัวอะไรเราที่มาลงนั่งเกยยันดาวมาเกยุนาเตะบีกูกาลีกูยัดบีดออกมา แต่สิงหาลุยอะไรอันนี้ส่งเปลี่ยนกูสิ่งกูไปกูไปบีดออกมาตู้กูอาจารย์นายส่งกูนี่ไปบ้าเสียงกูไปบ้าเลยอันนี้เราที่เราจะรู้ที่ไปไหนมาเลยไหนมาเลยเมื่อนาลุยบีดออกมาเดี๋ยวมุดเดียวจีบอะไรไหมสิบีดออกมาทากันไม่สวยดีเทมาเกยุนาเสียงไม่ชิบมิดาไม่ชิบกูยิ้มมาซะเช่นนั้นเสียงไม่ชิบ แต่แกสมันเนี่ยปราหิตาสุดาดีมาตัวใหญ่เลยแต่เขียนยิ่งชุบย้อนเลยปราหิตากันแต่แกอแมงกันเฮ้ยบ่เนาะอแมงกันทุกมาชิดาอากงใส่ทุกปีรอมากุญีปีรากาเสมันเนี่ยปราหิตาอากูเดียปราหิตาเนี่ยมีอาจิชิดบ่เนาะได้ไหมสีโบลีโรปียาเลยไหมโฮโบลีดีโบลีโรปียาเลยไหมทุกกาลียาบลูพิโรปียากาบาพิโรสุบิโรมาทุกพอซีตัวต้องขนาดนี้ชิลาเลยไหม ชิบามะมาเบียอุลมาเบียวบาวเบียอะไรดาบิเมะแต่แกอแมงแกปราหิตากาโรแต่เขียนยิ่งชุบชะตอบย้อนเลยปราหิตาพิเศษพี่น้ำมาบ่งชีบาสิกูจูลงว่ามาบ่าวกูจูมาบ่าวกูเด็กก็เพ่ปีเดปราหิตาพิเศษข้าบอกขาดเต็มเลยนะข้าบ่าวบีนะดีมาตุยตรีสัมบ่เต็มปีดออกมาข้าบ่าวเลยเออก่อนเนาะ สิ่งที่กูสั่งว่าเลยอันนี้ลูนาโก้ก้าวเงาเปลี่ยนเส้นปีดออกมา
Sang bab biasa deh, deh bono. Awak sih bi mimi teri sang bama. Tapi lo masih ada kuku sang babi kau ngam biasa bi deh. Tu ya cina ini kau ni. Pejamu deh sih deh. Tu masih deh si. Sebiji gasa aku tahu deh. Awak sih dia aku tahu bi deh. Mana pihak ni tuh bawa ke dinai napa aku tahu ye. Siapa yang pilih ye? Tak tahu bi deh lah. Kau ni sesai no tu. Kau bono adika cung erali. Lelah ni lah, macam tu. Tuk bilai dah, kau sih ha, nguiba tak tuk bilai ni. Bila tu bapio tu le, itu kau cuci cuci ba, kau nama aku ngapian lah doka, sape mihu sui, tu di apa itu, ten di apa itu ten ni, tu tu tahu ya tu, apa itu di nama le tu, yau tu tu ni, sasa ngau tu macam ni hu, piang ye mihro mule, janda kat le, luna aku tanah do tu di Sasain do tu pipa di hu shao do yeshu ga Tendi toa yue toni du piu lo hu may no hu yi Shin shin li be Song samu la re Han sang bi la re Takin piya ga Kao ngang ni ten bi lai te Mono Ko ne sasain do tu ga Badu ba le Ma ten bi lai te Eri tong yo te ma badu ga sasain na le Damya le te ya po Damya go anni ga kunyi bi le Sang shao bi le Piusu bi le tu ga Sorry Le doa le tu go piusu bi le tu Sang shao de tu Damya ye te kai chen Kaya le tu ko, piusu bi le tu ka, tu ne sasain le tu, pshite. Kene tengah sa, ko a yu ya a. Jono a lo ya atada ma, ko ne sasain lo tu, shite. Tuaye la ye, tui li me. Tui me do, tama sa suya ke sa le. Hoi bo no, miya le me. Jono ka le, jisu piu ye, krito kuren biu ra ma la. Kau kau Yesus tu dah tu kau berpian Yesus tu yang badai bersih dale, deh pono. Tuga pilih, kuga pilih. Hai pono, apian hanya tarik pial, pono. Alah kata matu jam. Kau kau pian bi Yesus mampu naik ne tu. Tuan ne tu bahama malu naik do tu. Lawa tonya alma ya wah. Eri tu pian le cuma la naik boya tu. Pian le lansok naik boya tu. Pian le jama naik boya tu. Akan song kayuna sik di dekat tong lang bi do ma tweet it pyo ma so yin unseen bo no takha ma ma myin bu de tu bo no jano a mya do a phin jesus pyu de so da myin bu de tu phye ya me khin bu de tu phye ya me jesus a pyan lan pyu bu de tu phye ya me da ba mho yin ko jesus pyu phu tha de tu phye me sa di a phin di a paw ma jano ga sat sain do tu a phye twa ni da phye Di mana Yesus Kristus tempeli lagi ayah garo ayah lihat lo aji bale, kerana jono tersayang lo tu, ha, tercah tu mampu, akhir-akhir yang ni lo tu, duka yang ni lo tu, akhir-akhir yang duka yang ni le tu boleh piaga lay syabah lo tengok biar ramah mampu, lay syabih biasa ni tengah iya semua mampu bano, agu semari duka, duka yang ni le tu kudu lay syara mampu. Lain macam tu, tu tuan ni dia lama tuir apa sih? Hei bono, tu tuan ni dia lama tuir. Kini jono alu yang terdama, cijap lain syabu piaga pion ni ngapu pene. Ten tuir ada tema Yesus piu ame tu le sini le lo popia ni apa sih? Ten tuir ada tema lebiu tika ni le tu le sini suragu popia ni apa sih? Eri tu ha ten jono ne sasai ne tu apa sih? Tu tu go Yesus piu pibu Yesus Piu naik bu, payah tak he? Aluro sida, hebat he. Dage duduk bawah mila, ama angkam prahida, dema Yesus Kristus tempe dia prahida. Oh iko no, tu ide, kau sih ga sila tuat de, sibi le tuat de, di naik pasal le tuat de, pin titi caca apa ibido ma, asa le so tawon yure, palau kumca de le, piala ya aku, piu me sura prahida. Ara lama kati be, ara payah tak he? Alu roshi de prahida, kujo share prahida ni le shi de. Mau alu biar lo makau mo, no? Negeran jaro, tejomu, ngui share ni lulu dekali pih de. Ajo kurai pih joge bulu biar biar apa? Kredo biar le prahida kala lama kujo sobi, kudega pesa bima biu de prahida lama pih de. Kene ku ne sasain do tu miya duet chanolu le prahida lo ya o. Pya nama bong chi pa se
ခက်ခဲတဲ့သူစားရတော့ရချက်တဲ့သူမချမ်းမမာတော့သူဘောနော်ဖျားပြီးတွေ့ပါလိမ့်မယ်ဘောနော်ဟိုအမျိုးမျိုးလူကတော့ရှိတယ်တခါလေအကြောင်းပြပြီးလှုပ်ရှားတတ်တဲ့သူတွေလည်းရှိတတ်ပါတယ်တခါလေဂွင်ရှာနေတဲ့သူတွေလည်းနည်းမျိုးများအပြည့်ရှိတတ်ပါတယ်တမာတတိရှိပြီးတော့မှဖျားပြီးတွေ့တဲ့သူဟာကိုယ်နဲ့ဆက်ဆိုင်တော်သူဖြစ်တယ်အဲ့ဒီသူအတွက်ကျွန်တော်တို့အကောင်းဆုံးပြီးဆက်စကအနတော်နဲ့လို့ဖြစ်ပါလေနောက်ဆုံးကျမ်းစာလေးတစ်ပတ်ကျွန်တော်ဖတ်ပြီးတော့မှနောက်ကပတ်တော်လေးကိုကျွန်တော်အဆုံးတတ်ပါမယ်3ရောအခန်းကြီး3 3ရော sorry 3ရော3 sorry sorry 3ရောဒီအငယ် sorry เนาะကျွန်တော်ဒီမှာတစ်ချက်လေးအမှတ်မှားလေငယ်စကောခဏလေးနော်တိယော3စကောတိယော3စကောအကျဉ်သူသည်လောကီစည်းစိမ်ဥစ္စာရှိလျက်ပင်မိမိညီအကိုဆင်းရဲခြင်းကိုမြင်၍တဏှာခြင်းဂယုဏစိတ်ကိုချုပ်တီး၏ထိုသူ၌ဘုရားသခင်မြတ်တာတော်သည်အဘယ်သို့ဒီမီနီနောက်တစ်ချိန်ပြန်ဖတ်ပါမယ်အကျဉ်သူသည်လောကီစည်းစိမ်ဥစ္စာရှိလျက်ပင်မိမိညီအကိုဆင်းရဲခြင်းကိုမြင်၍တဏှာခြင်းဂယုဏစိတ်ကိုချုပ်တီး၏ထိုသူ၌ဖယားသခင်၏မြတ်တာတော်သည်အဘယ်သို့ဒီမီနီမိဂွန်လေးနဲ့အဆုံးသတ်တယ်မိဂွန်လေးမိထလေကျမ်းစာကပြောတယ်အကျဉ်သူဘယ်သူပဲဖြစ်ဖြစ်ပေါ့နော်ဖျားပြီးတဲ့ကောင်းကြီးမင်္ဂလာဥစ္စာစီစဉ်ပေါ့နော်ရရှိတာရှိတယ်မိမိညီအကိုဒုက္ခရောက်နေတာဆင်းရဲတာကိုမြင်တဲ့အခါမှာတနာချင်းစိတ်ကစိတ်ကိုချုပ်တီးတယ်မရှိတာမဟုတ်ပေါ့နော်ဟဲ့တနာပါလေဒါမဲ့ချုပ်တီးလိုက်တယ်ပေါ့နော်တနာချင်းစိတ်ကမရှိတာမဟုတ်ဘူးတနာချင်းစိတ်ကိုချုပ်တီးထားတယ်အဓိပ္ပာယ်ကပါလဲဆိုတဲ့အခါမှာကူညီနိုင်ပြီမဲ့လှုပ်ဆောင်ပေးနိုင်ပြီမဲ့အဲ့ဒီလူကိုမထူမတ်ပေးလိုက်ဘူးမလို့ဆောင်ပေးလိုက်ဘူးစတဲ့အရာလေးတွေပေါ့နော်ရစ်ဆိုင်ရလေထိုသူ၌ဘုရားသခင်မေတ္တာတော်သည်အဘယ်သို့တည်မီနီဘုရားမေတ္တာကျော်ထဲမှာရှိတယ်ဆိုလို့ရှိရင်ကိုနဲ့ဆက်ဆိုင်တော်သူပေါ့နော် unseen မမြင်ဘူးဘာတူလဲဆိုတာလည်းမသိရဘူးအဝတ်လည်းမရှိတော့ဘူးပေါ့နော်အဝတ်မရှိဘူးဆိုတဲ့အခါမှာဘာတစိမ့်မှသူ့မှာမရှိတော့ဘူးပေါ့နော်ဘယ်ကိုင်းကနလဲဆိုတဲ့တစိမ့်လည်းမရှိတော့ဘူးဘယ်ဘာသာလဲဆိုတဲ့တစိမ့်အမှတ်တစိမ့်လည်းမရှိတော့ဘူး။ဘာလူမျိုးဆိုတဲ့အမှတ်တစိမ့်လည်းမရှိတော့ဘူး။ဘာအဝတ်ချုပ်ပြီးတော့မှဓမြကသူ့ကိုရိုက်ခဲလိုက်တာအဝတ်မရှိတော့ဘူး။ဒါပေမဲ့မြင်တဲ့သူက "तू ကငါတို့အိမ်သားကလား။ငါဦးလေးအတော်လား"ဒါမျိုးကြည့်တာမဟုတ်ဘူး။ငါဆရာသမားလား"ငါတပည့်လား"ဒါမျိုးကြည့်တာမဟုတ်ဘူး။ဘာကိုကြည့်တာလဲ။သူ့ရဲ့နာကျင်ခြင်းနဲ့သူ့ရဲ့ခံရခြင်းကိုပဲကြည့်တာဖြစ်တယ်။တစိမ့်ကိုမကြည့်ဘူး။ဒါကြောင့်ကျွန်တော်ရဲ့ကိုယ်နဲ့ဆက်ဆိုင်တော်သူဆိုတာကဘာဘာတူ၊ဂိုင်းကနတူ၊လူမျိုးတူဒါကိုကြည့်ခိုင်းတာမဟုတ်ဘူး။ကိုယ်နဲ့ဆက်ဆိုင်တော်သူဆိုတာကနာကျင်ခြင်းဝေဒနာထုတ်ချင်းခတ်အောင်ခံစားပြီးတော့မှလဲပြိုနေတော်သူအဲ့ဒါကိုယ်နဲ့ဆက်ဆိုင်တော်သူဘဝလမ်းခီမှာတွေ့ကြုံရတဲ့အခါမှာအဲ့ဒီသူအတွက်ကောင်းသောရှမာရိကဲ့သို့အကောင်းဆုံးဂယုဏကျောင်းထဲကထွက်လာသီးသာမကကိုယေရှုပြုနိုင်တဲ့အရာပေါ်မှာအကောင်းဆုံးကဘာကြီးကိုအလှဆင်နိုင်ဖို့ယေရှုပြုနိုင်ဖို့ရောက်စီတိုင်းကိုအဖဖျားရှင်အထူးပဲကောင်းချီးပေးပါစေနှုတ်ကပတ်တော်အဖဖျားရှင်ရောက်စီတိုင်းကိုအထူးပဲချီးမြှောက်ပါစေဖျားနာမသာရေးဘုန်းကြီးပါစေအခုချိန်မှာ